ပရိသတ်များလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာလေးကတော့ဒီနေ့သတင်းကျလာပြည်နေမှာဖျားသွားကြောင့်တက်ခါကောင်းမှုကုသိုလ်ပြုလုပ်ခဲ့ပုံလေးကိုမျှဝေလာခဲ့တယ်ရွှေမုံရည်နေရွှေထူတို့ဇနီးမောင်နဲ့ရဲ့အချောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ထေဥဆောင်ရွှေမုံရည်ဒီကတော့အနုပညာပြုခင်းဆိုတဲ့တေဥဆောင်ပြိုင်ပွဲကတဆင့်အနုပညာလောကကိုရောက်ရှိလာခဲ့တာဖြစ်ပ
ေရှင်မုံရီရဲ့ခင်မုံဖြစ်သူအစိုးရရွှေထူဟာလေပေါ့ပတဲ့ချင်းချိုချိုအေးလေးတွေကိုတည်ဆွတ်ထက်သူဖြစ်ပြီးထိမိလွန်တဲ့တချင်းစာသားတွေကြောင့်လဲပြည်သက်တွေရဲ့ရှင်내ကိုရောက်ရှိခဲ့တာဖြစ်ပါတယ်ရှင်မုံရီနဲ့ရွှေထူတို့ဟာပြီးခဲ့တဲ့3နှစ်ကျော်ကာလအတွင်းကနှစ်ယောက်တစ်ဘဝတည်ထောင်ခဲ့ကြတာဖြစ်ပြီးအခုဆိုရင်တော့ပျော်ရွှင်စရာအိမ်တော်ကြီးလေးကိုပျော်ရွှင်စွာဖြတ်သန်းနေကြပြီပဲဖြစ်ပါတယ်အခုလက်တလုံးမှာတော့အနုပညာအလုပ်တွေကိုခက်ပါပါသာလုပ်တော့တဲ့ရွှေထူနဲ့ရွှေမုံရီတို့နှစ်ယောက်ဟာသူတို့နှစ်ယောက်ရဲ့နေစဉ်လှူရှာမှုလေးတွေကိုမကြာခဏဆိုသလိုဖော်ပြလေးရှိတာလည်းတွေ့ရပါတယ်။အခုတခါမှဆိုရင်လေချစ်ခင်မွန်ရွှေထူးနဲ့အတူဖခင်သားចောင်းတက်ကကောင်းမှုကုသိုလ်တွေပြုလုပ်ခဲ့ပုံတွေကိုဓပုံလေးတွေနဲ့တကွာမျှဝေလာခဲ့တာပဲဖြစ်ပါတယ်။ချစ်စရာကောင်းတဲ့ရွှေထူးနဲ့ရွှေမုံရီတို့ဇနီးမောင်နှံနှစ်ယောက်ရဲ့ဖခင်သားចောင်းတက်ပုံရိပ်လေးတွေကိုအခုလိုဖော်ပြပေးလိုက်ပါတယ်ရှင်။